Kadi dengan nanti mah video kali lero jangan roh alam mau sini pun ni lero lela mah kipare. Jadi video kali lero tu switch aman. Nah, di dalam switch ala ada buiwan sudah, nah. Bukan hongki on ada, hongki on ada, pian jangan roh di kamu switch aman. Pian di kamu lero switch aman. Pian di kamu lero switch ala mana. Di kan ni berada switch ala ya, nah. Di paling lero le jangan roh di mana switch ala ya, nah. Di mana di sana ada. Di kamu le di mana switch ala, di kamu le di mana switch ala, nah. Di kamu le di mana switch ala, di kamu le di mana switch ala. Di mana aku lu ada lo di ni ama lah, nah. Di dalam switch ala ni apa? Dia habis je no, aku nu switch ala sini hasilnya no. Selai OP pada, biar tu switch ala, no. 1, 2, 3 sudah jalan, no. Biar di kamu le OP tha. Dia habis, kau di ni ama, mute lau tha le kamu le ho, baru ani lo, di atas file le delete lau pa. Keyboard bawa delete pun, no, no. Keyboard bawa delete ni, biar asal lang, Ani ama, macam file le tradition ni, no. Macam file le tradition ni sana, double click ni bawa. Emma footage surah sih, footage mana. Karaoke test ko mana? Decision lego thil mana? Decision lego import na thilang. Abi ma adan file tu ya la bi. Ai adan file ko A1 ma thil. A1 ဆိုတာ audio 1ပေါ့နော် audio track 1. ကဲဟုတ်ပြီဒါဆိုရင်ကျွန်တော်တို့အခုဒီမှာ play ကြည့်ပါမယ်ဒါတော့အတန် file လေးလုံးလိုက်ဒါမှကျွန်တော်တို့ video ကိုစပြီးတော့ play တဲ့အခါမှာစပြီး play တဲ့အခါမှာ video ကနေပြီးတော့ဒီတိုင်းမြင်နေရတယ်ပေါ့နော်အဲ့နေရာမှာကိုမလိုတဲ့ဟာရလိုအပ်တဲ့ဟာတွေကိုကျွန်တော်တို့ရတယ်နော်ဖြတ်ထုတ်ပြရမယ်ဒီနေထားကနေပြီးတော့ဖြတ်ထုတ်မယ်လို့ဆိုရင်တော့ဒီ razor tool လေးကိုယူပါတယ် razor tool လေးနဲ့ကလေးတစ်ချက်ချလိုက်တယ်ပြီးရင်ဒီမှာ selection 2ကိုယူမယ်ဒီကောင်လေးကို right click ထား delete လုပ်ပါမယ် revert delete ကြောက်ပြီ play ကြည့်ပါမယ်ဟုတ်ပြီနောက်ထပ်တစ်ခုက keyboard ပေါ်က home key ကိုနှိပ်ပါတယ် home key ပေါ့နော် home key နှိပ်လိုက်တော့သူကအစားရောက်တယ်အစားရောက်တော့တဲ့အခါမှာ video ရဲ့အစားမှာဆိုရင်သူကမှောင်နေရမှာပေါ့နော်မှောင်ပြီးမှဖြည်းဖြည်းချင်းလင်းလာမယ်အဲ့လိုမျိုးတွေကိုလုပ်ဖို့အတွက်အခုဒီတိုင်းဒီလိုပုံစံမျိုးဆွဲဆင်ဖို့အတွက်နော်မရဘူးနော်ဒီကနေပြီးတော့လုပ်မယ်နော်ကဲအကေရွေးဒီကောင်လေးကိုပိတ်ထားမယ်ဆိုရင်တော့ဒီလိုမျိုးပေါ့နော်ကဲအဲ့နေရာမှာကျွန်တော်တို့မလုပ်လို့ရလဲဒါ opacity ကိုကျွန်တော်တို့လုပ်ရတော့မယ်နော် opacity ဒါဆိုရင် video အစကတည်းကသူကပေါ်အဲ့လိုမျိုးမပေါ်ရဘူးသူတော့အစားမှာကြတော့သူကမှုံပြီးတော့ပေါ့နော်အမဲရာကနေပြီးတော့ကျွန်တော်တို့လင်းလာပါပေါ့နော်မှောင်ရာကနေလင်းလာမယ်ဆိုရင်အဲ့လိုမျိုးလုပ်ဖို့အတွက် pen 2ကိုယူရမှာပါpen 2ကိုယူပြီးတော့ဒီမှာကလေးတစ်ချက်ချမယ်ပြီးရင်ဒီအစားဆိုတဲ့ကလေးမှာအောက်ကိုဆွဲချလိုက်တယ်ဒါဆိုရင်ဒီကောင်က opacity ဝင်တော့ effect တစ်ခုထည့်လိုက်ရပါတော့opacity effect ကဒီလိုမျိုးမှောင်ရာကနေပြီးတော့လင်းလာမယ်
ပြီးမှပဲကိုလိုချင်တဲ့နေရာတွေရောလိုက်ဖြတ်လိုက်သူ့ကိုနှစ်ပိုင်းဖြတ်ဖို့အတွက် razor တူလေးကိုယူမယ်ပြီးတော့ကလေးတစ်ချက်ရှာမယ်ကလေးချက်ရှာပြီးရင်ကျွန်တော်တို့ကနေပြီးတော့ pen tool လေးကိုယူတယ်ဒီနေရာမှာကလေးချက်ရှာမယ်ပြီးတော့အောက်ကိုဆွဲရှာလိုက်တယ်keyboard ပေါ် home key ကိုနှိပ်တယ် home key play ရယ် keyboard ပေါ် space bar ကိုနှိပ်တယ်ဒါဆိုရင် play တာပေါ့နော်ကဲလိုမျိုးတွေကျွန်တော်တို့အလင်းအမောင်လေးတွေကိုဒီတိုင်းလိုက်ရှင်းလို့ရတယ်နော်ဒါဆိုတခြားဗီဒီယိုကလေးလေးတွေကိုလည်းဒီတိုင်းလုပ်တော့ပေးလို့ရပါတယ်။ဒါကတော့အလင်းအမှောင်ဘောနော်ဗီဒီယိုကလေးတစ်ခုကိုမှောင်ရနဲ့လင်းလာမယ်ပြီးရင်ဗီဒီယိုတရှင်းဖိုင်ဆုံးတဲ့အခါမှာသူကပြန်ပြီးတော့မှောင်ကြတော့မယ်။အဲ့လိုမျိုးလုပ်တာကို opacity video opacity လုပ်တာပေါ့နော် video opacity အလင်းအမှောင်ရှင်တယ်လို့ခေါ်ပါတယ်။ဒါဆိုရင် video opacity အလင်းအမှောင်ရှင်တယ်လိမ့်မယ်လို့ရှင်းပါတယ်။နောက်ထပ်ဗီဒီယိုသင်ခန်းစာဖိုင်လေးတွေမှာအသေးစိတ်ဆွေးနွေးကြည့်အောင်ပေါ့နော်။